ှင်မိသားစုပြည်သက်တွေနဲ့ပြန်လည်ဆုံတွေ့ရပြန်ပါပြီ။မှန်ပါဗျာ။အခါတော့ကျွန်တော်တို့အခုလိုကျေးဇူးရှင်မိသားစုပြည်သက်ကိုဖျော်ဖြေနိုင်အောင်အဖက်ဖက်ကနေကွန်ဂျီပန်ပိုးပေးတဲ့တော်ဝင်ရှိပုံပုံများအားလုံးကိုလည်းကျေးဇူးတင်လို့မဆုံးပါဘူးဗျာ။ဘူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်တို့ဒီကဖက်ဖက်ကပါဝင်ကူညီပေးတယ်လို့ကျွန်တော်နော်ဒီပြားတို့ပါတို့ပေါ့နော်ချင်းတို့နော်တိုက်တယ်ကွာမင်းကလည်းထောက်လွှင့်ပေးတဲ့တော်ဝင်ရှိတဲ့ channel များအားလုံးလည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့တောဆောင်နဲ့တောင်ဆောင်တွေလည်းကျေးဇူးတင်ပါတယ်ပေါ့ဗျာ။ညာပါအခုမကြံဘူး။စကားမကောင်းတာပြောပါဟာ။မကောင်းတာပြောချင်ဘောကောင်းတာပြောချင်မှာ။အဲ့တော့ကျွန်တော်တို့ခင်ဗျားတို့ကျေးဇူးရှင်မိသားစုပြည်သက်များလူတွေအချင်းပြန်လည်းဖြောပြကြမယ်။ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျားတို့ကျွန်တော်တို့ယုံကြည်ချက်နဲ့သွားနေတဲ့နှမ်းနေတဲ့ပန်းနိုင်ကမဝေးတော့ပါဘူးဗျာ။မဝေးတော့မလဲဟာ။အမတန်နီးကပ်နေပါပြီ။ဟုတ်ကဲ့။အဲ့တော့ခင်ဗျားတို့ကျွန်တော်တို့ဟာကောင်ကိုအပိုင်းတစ်ကိုစောင့်မျှော်ရှူစားနေတဲ့မိသားစုပြည်သက်များအပြောလျှော့အလုံးနဲ့တတ်တည်ကြကြပါစို့။တီတူအောင်ဘွဲမဝေးတော့ရောင်နီး။ဟုတ်ကဲ့။တီတူအောင်ဘွဲမဝေးတော့ရောင်နီး။ဒါကြောင့်အောင်စီတန်းရွှေနဲ့တော့သွေးမယ်။ကျက်တည်ရှိလိုက်တာကိုတိုင်းကျော်ရဲ့ကျက်တည်မင်္ဂလာနဲ့ပြည့်စုံတဲ့အချိန်ခါကိုမဝေးသောအချိန်ပါဗျာဟုတ်ကဲ့ရောက်ရှိတော့မယ်ပေါ့တွဲလက်တည်ကြီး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 အရေးတော်ဘုံအောင်သေးရမည်အရေးတော်ဘုံအောင်သေးရမည်ကိုတိုင်းကျော်ကိုဘိုးလေးခမရအာမခံရဲလိုက်ကြဗျာအဖြစ်လို့ပါလေဩခမရအာမခံရဲလေရဲကျင်နေပါဗျာဘာဖြစ်လို့ကျွန်တော်ဒီ NG အစိုးရကလည်းဟုတ်ကျွန်တော်ပြည်သူတွေအားရကြသူစ조사ပြနေတယ်လောက်ဆောင်ပေးတယ်တိုင်းရင်သားညီနောင်စုတို့တီထောင်ပြုထားတဲ့ပြည်တော်စုအမိမြန်မာနိုင်ငံမှာရှိတဲ့မြေသူမစိုးပါဝင်နေတဲ့ရဲတော်ဘုံကြီးမှန်တယ်ဗျာမှန်တယ်မှန်တယ်ပီလီရကလေးတွေလည်းကြိုးစားတာအားလုံးတွေ့ရတယ်ဗောဟုတ်ပါဗျာကျွန်တော်တို့ဟာငါအောင်ကြီးကိုတွေလည်းအေးတော်ဘုံကြီးမြမြအောင်ညင်ပါပြီဟုတ်ကဲ့အေးတော်ဘုံကြီးတော်လည်းရင်ကြီးမြမြအောင်မြင်အောင်ဘာဒီများလိုအပ်လဲကိုတိုင်းကျော်ကျွန်တော်တို့ရဲ့အေးတော်ဘုံကြီးအမြန်ဆုံးအောင်မြင်ဖို့ဘာလို့လဲဆိုတော့နားထောင်ကြည့်လူလူအားကိုအမြန်ကြီးလိုသည်Federal Soya Achocha Kuni Daina Nyari Jaini Nyayami Lulu Ago Nyati Nuri Federal Soya Achocha Kuni Daina Nyari Jaini Nyayami Lulu Ago Nyati Nuriကျွန်းတဲရှိသူကတစ်ဖက်နေရက်မနေပဲရုံးထွက်ဖို့ကြိုးစားနေတယ်ပြည်သူတွေက
လိပ်ပြာလုံးလုံးခြေတံလုံးလုံးနဲ့ခရီးဆက်ကြီးမြတ်တဲ့သူရဲကောင်းနေပါဗျာမြမပီပီအာဇာနည်တွဲရှိသူမို့ခလေးလို့တော့မခေါ်ရပါဘူးပညာရမှာလဲတော်ပြီးတက်ပြီးသားဘူးဗျာတော်တက်ဆိုလဲဗျာအပြော်ပြန်းနဲ့နေရမယ်လူငယ်တဘာဝမှာတိုင်းပြည်တို့တကယ်အရေးလဲကြုံလာရောအထူးမကြောက်လိုက်ပုံများကတော့ဗျာဒူးမထောက်တဲ့အာဇာနည်တွေဗျာကမ္ဘာသမိုင်းမှာစည်ရင်မဲ့ကျောက်တော့မြမပီကကျယ်လေးတဲ့အလေးနဲ့ဆုံးနေဗျာမေးမြတ်မေးကောင်းနေရှိပါလေနဲ့အသိပညာမတက်တဲ့ဘယင်ယူနဲ့အခွင့်အထူးကလူလူစုကြောင့်ပြည်သူမျက်နှာပြည်သူအာဏာမထောက်လူတော့စောက်ကြဘူးဆိုတဲ့နာမည်ဆိုရေးချစ်ကအမှတ်တော့ခွင်းစစ်တက်กว่าအလားကောင်းလိုက်တဲ့စကားဗျာလူနဲ့တလိပ်ဆံမှာกว่าတာကိုချင်းတရားဗျာအဲ့ဒါလူချင်းနေတာကအာဏာပြည်သူကိုဘယ်တော့ခါကညတာခဲ့လို့လေဘာမှမညာဘူးဗျာပြည်သူကိုခင်းဆက်ဆက်ကမညတာခဲ့တဲ့လူတွေ88မှာလဲလူတက်27မှာလဲလူတက်လူတက်စစ်တက်အမြင့်ဖြတ်မှုဟာဟာပေါင်းကြီးကိုလို့အနုပညာနဲ့ခရီးဆက်ကြပါသို့လူကြီးတို့ရေဟာမောင်မြမလေးတို့ရေမင်းလုံးတန်နဲ့မှားတာမင်းလုံးတန်နဲ့မှားတာဟုတ်ကဲ့မောင်မြမလေးတို့ရေခုချိန်ရစားပြီးပုံမြင်လေးတွေပြောအောင်ဆိုတဲ့အစီအစဉ်စတင်လိုက်ပါရရှင်ဒီအစီအစဉ်ကိုထုတ်လင်းပြတ်တာပေးမှာတော့မြမအတန်မဟုတ်ပါဘူးရှင်ညောင်ရီရုံမြင်တန်ကြာမဟုတ်ပါဘူးရှင်မဟုတ်ပါဘူးရှင်မအောင်မခံတာဒီစီစဉ်လေးကိုဒီလေး channel PPTV channel တို့ကနေပြီးထုတ်လင်းပြတ်ကပေးมาပဲဖြစ်ပါလေရှင်မမတော့ CDN ဝင်ထားတဲ့ CDN တိုးကြော်ပေါ့ကွယ်ဘောင်ကြီးမလေးတို့ရေဒီအပတ်ကတော့မမအပတ်ပေါ့နော်အဲမဟုတ်ဟိုမမပုံပြောမယ့်အပတ်ပေါ့နော်ပြုတ်ပြပေးမယ့်ပုံမြင်လေးရ905ပုံမှရေးရအဲ40မလုပ်နော်ဟို950ဇနီးပတ်ထဲကမိလို့ရတယ်ဟိုပြောမယ်ဆိုတော့ဟိုခေါင်းထဲမှာ905ပုံမှရေးကြီးပဲအများနဲ့စွဲနေလို့905နဲ့950ပါသွားတာ950နီးပတ်တော်လေးရမဟုတ်ပါဘူးရှင်38ပြာမင်္ဂလာတရားအဲ38ပြာမင်္ဂလာဆိုလို့တဏီကုံထိုင်ကြည့်တစ်သက်လုံးထိုင်ကြည့်လို့တမင်္ဂလာမှမရှိတဲ့လူတစ်ယောက်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်မောင်ညီမလေးတို့ကြီးဟိုးရှိရှိတုန်းကဘာယာနတိမဟုတ်တဲ့မြမပြည်ကြီးမှာမင်းကောင်းမင်းမြတ်အုတ်ချုပ်ဆိုးဆန်ပြည်နိုင်ငံကြီးဖွင့်ပြိုးဝေစီตายရုံးမြေအချိန်မှာပေါ့ကွယ်အဒီလိုအချိန်မျိုးမှာလုတ်ကြံရုပ်မှာမတမာမှုကြီးဖြစ်ပေါ်လာပါတည်းရဲ့ရှင်ဟူးဟူးဟူးောင်းနဲ့တိတယ်နင်ဘလို့အယူမန်းကလူတိုင်းတိပြီးသားလူရှင်းများထွက်ပြနေသေးတယ်ကိုကိုကိုအယူတယ်အမလေးအကောပါတယ်စောက်ရက်ကိုမရှိစဉ်းစားတာကြည့်ကြပါလို့ပြတ်တက်ကြည့်အဲ့ဒီလူလုတ်ကြံရုံမှာမတမာမှုကြီးဖြစ်တဲ့အချိန်ဘလူးတစ်ပတ်
တိစ္ဆာန်တက်တော့ကနေလူရခိုးဘွက်ဖျားရွှေခွာသူမလုံရဲတာဘာမှမရှိဘူးဆိုအယူတယောက်တို့ကြွေးကြော်ပြန်มาသေးတယ်ရှင်အကြကြတော့ဟာကျွန်တော်အခုလိုမျိုးမီဒီယာတွေကိုခေါ်ရဲဆိုတာကလူခွင့်ရေးဆိုင်ပေါ့ဗျာဟုတ်ကဲ့ဒါကဘမလို့ပြောတာပါလူခွင့်ရေးဆိုင်ရဆိုတာတော့အင်္ဂလိပ်လိုပြောရရင်တော့ဥတန်ထိုက်ပေါ့ဗျာဘလူဥတန်ထိုက်ဘောမလီသူများအင်္ဂလိပ်စကားကိုမဖြည့်ဆည်းပါလေ Human right ဘာလဲဥတန်ထိုက်ဥမလီဟဲ့ကိုယ်ရကိုယ်နေမှာအမ်းနာဟောဟောပါ Stop check ကိုမရှိဘူးမလိုက်တာသမီးရေနိုင်ငံသားမှာစစ်ပညာသွားသင်တဲ့ခါမှာဒီလိုပဲပြောရမယ်လို့ဟိုကနေပြောသင်လာခဲ့တာပါဥတန်ထိုက်ပါအခုလိုမျိုးအကြကြတော့ဟာကျွန်တော်တို့နိုင်ငံကိုအခုဆိုလို့ရှိရင်ဘက်ပေါင်းတော်ကနေစုပ်မှုတွေဖြစ်နေတဲ့ဂျီတာတလင်းကြိုက်တွေကိုဂျီဆက်ဂျီဆက်မသိရင်မပြောပါနဲ့မျက်နှာမဲကြီးရဲ့ဂျီဆက်ဂျီဆက်များဂျီတာတလင်းတွေကိုဆပ်ချက်ကိုမရှိဘူးမလိုက်တာသမီးရေနင်တို့ကလည်းအင်္ဂလိပ်လိုပြောတော့လည်းစောက်ပြပြောပြန်ပြီဗမာလိုပြောတော့လည်းစောက်ပြပြောပြန်ပြီဘယ်နေရာမှမလုပ်ဘူးဟောအင်္ဂလိပ်မီဒီယာနဲ့တွေ့တော့မြန်မာလိုပြောမြန်မာမီဒီယာနဲ့တွေ့တော့အင်္ဂလိပ်လိုတလုံးတလုံးမှုတ်နေတာတလုံးမှလည်းမမှန်ဘူးမင်းကိုစက်စက်ကိုမှုတ်ခိုင်းအောင်ပါလေလားမှုတ်ခိုင်းအောင်ပါဟောမလေးဆပ်ချက်ကိုမရှိဘူးမလိုက်လိုက်တာမမီးလေအကြကြတော့ဟာကျွန်တော်ကြာမှာကြာမှာကြာမှာမပူနဲ့နင်တို့ခွေးကြောက်ဝက်ကြောက်ကိုပြပြအောင်ပါတော့အရှိမတိုင်းနဲ့မအဝီစီးတိကိုကြာအောင်ပါတိတယ်သွားတော့ဒီလိုကြာမကိစ္စလာပြောနေအမလေးဟဲ့အံဟောပါရဲ့ဆပ်ရှက်ကိုမရှိမိုက်လိုက်တဲ့သမီးရဲ့ဒါဟာတော့မိုက်နေတော့လားပြင်းကြီးတို့တောင်းလိုက်ပါနောက်ွယ်မှာဗားရဲသိမိမမသိဘူးလူရှင်းသူရှင်းရောက်ရငါပဲဆောင်ပြောခံရတာဒီဟာအမေလေးမွေးလာမှာစောကြီးတရားတိပြီးဘာလို့ပါအောင်နေဝင်လာခဲ့လိုက်ပါလားဒီဘက်ရာရာသတ်သတ်ဆပ်ရှက်ကိုမရှိဘူးအံဟောပါရဲ့အဲ့ဒီလိုအော်ဂလီဆန်ဟောအရှက်မဲ့လက်နဲ့နဲ့ရန်ကားဗန်များကြတော့ပတ်စံထုတ်မပြီးထီပောက်တော့အရေးကြရောတမတော်ခေါ်ဓမြအကျော်မော်တို့ကကျွန်တော်တို့ကအာနာသိမ့်တာမဟုတ်ပါဘူးအာနာထိမ့်တာတော့အာနာလည်းအများကြီးမထိမ့်ပါဘူးဘယ်လောက်ထိမ့်တာနှစ်300ယောက်လောက်ပဲထိမ့်မှာနှစ်300ယောက်နှစ်သားကပဲမနှစ်တစ်နှစ်ဆိုသေတော့မှနေရဒါပြင်းနှစ်300တွေးနေသေးတယ်ကျွန်တော်ကဒါအာနာထိမ့်တာထိမ့်ကြီးလို့ထိမ့်ရတာမဟုတ်ပါဘူးဒီမဲမတမာမှုတွေကြောင့်ကျွန်တော်ထိမ့်ရတာဖြစ်ပါတယ်ဩဒီမဲမတမာမှုကဘယ်သူလောက်တာကျွန်တော်လောက်တာလေဩတိတယ်တရင်တစ်ကိုပြောစမ်းမှာအပ်ဒိတ်ကြီးပြောစမ်းမှာတိပိသားယူကျွန်တော်ပြောလို့လဲလေရအစိုးရအခုကျွန်တော်တို့အစိုးရလိုက်ပြန်တယ်။ဘာဖြစ်လဲ NUG အစိုးရလေရအစိုးရလေရအစိုးရဗာသူတို့အခုထုတ်တာပါကျွန်တော်တို့လိုက်ပြန်တယ်ကျွန်တော်အောင်ပါလေဒီကိုလိုက်ပြန်တယ်ဗာအောင်လန်လွတ်ချီနှွေဦးတည်တယ်ဟမ်အောင်လန်လွတ်ချီနှွေဦးတည်တယ်ဘလောက်အောင်မြင်လိုက်ရဲ့ကြက်အောင်မြင်မှာပေါ့ပြည်သူချစ်တာဟုတ်လို့ကျွန်တော်လည်းချစ်တယ်ဗျာသူတို့ဘာမှတမပြောနဲ့ခွေးပဲစကားနတ်စကားမပြောနဲ့ဗာလေရချစ်တာဗာလေဗျာလေလိုက်ရထိုးလေလိုက်ရညိုတယ်ဟုတ်ပါပြီအဲ့ဒီထီပေါ့ဘယ်မှာသွားထုတ်ကြမလဲဘယ်မှာသွားထုတ်ကြမလဲကျွန်တော်တို့အောင်ပါလေတီအခုလသိန်းနှစ်ပေါင်းသိန်းနှစ်ပေါင်းပောက်ကြက်လို့ဘယ်လိုထုတ်ပေးမလဲပြောတလသုံးသိန်းလုံးနဲ့တလပေါက်သိန်းထုံးပါတော့မျိုးရိုးစင်သက်ထုတ်ကြတော့ပြီးပါအောင်မလားပြီးပါအောင်မလားရေရှည်စီမံကိန်းရေရှည်စီမံကိန်းနော်ရေရှည်စီမံကိန်းကျွန်တော်လုပ်ပေးတာအဲပြောမယ်ဆိုရင်ကျွန်တော်ရေရှည်စီမံကိန်းနဲ့ကျွန်တော်ပါလဲဆိုတော့ကျွန်တော်တိရစစ်ကားလေးကျွန်တော်ဟိုတည်းနေပြီးတော့ပါကျွန်တော်အစည်းအဝေးမှာကျွန်တော်ထည့်တော့ပါလေတော့ဒီတိရစစ်ကားတွေကအခုမှမပေါ်ဘူးကျွန်တော်ငကိုတွေကအောင်မြင်ပြီးသားဘာမအောင်မြင်လို့ဟာပြီးတော့ပါလေဟာပြီးတော့မှရင်းဆော့နေကြရင်းဆော့နေကြကလေးကလားနဲ့လာပြီးတော့ဟုတ်ကဲ့ဆောက်ဖြတ်ကိုမရှိဘူးဒီကျွန်တော်တို့အစိုးရကိုလိုက်ပြန်ရတာကကျွန်တော်ရှင်းချင်တယ်ကျွန်တော်အရေးကြီးတယ်ကျွန်တော်အနိဋ္ဌာယုံမြင်ကွင်းနေကျွန်တော်မကြည့်ချင်လို့ကျွန်တော်ပြောကျွန်တော်တို့အစိုးရကိုမပြိုင်ပါနဲ့မတိုက်ခိုက်ပါနဲ့လို့ပြောတာဟမ်အခုကြည်စမ်း
အမျိုးမျိုးနေတဲ့ပြည်တွေမှာသိနေတာနဲတာမဟုတ်ဘူးဘယ်သူလဲသိတာလဲကျွန်တော်တို့ပဲလေသိရုံပါနင်တို့ကတရင်လုံးအောင်ပြုတ်မှာနော်နင်တို့ကတရင်လုံးအောင်ပြုတ်မှာလေကျွန်တော်ကောက်ပြီပါဗျာရောရောကျွန်တော်ရိုက်ရင်လုံးအောင်ပြုတ်မှာဒါလေးကြိုက်နော်ဆုံးမှာနော်ပလေးပါရှိဆုံးမှာနော်ရိုက်ပြီးဆုံးမှာနော်တက်ပြီးတော့ဆုံးမချင်လားနင်တို့မျက်နှာမျိုးတော်တယ်လို့ဗျာကျွန်တော်တို့အိမ်ဆောက်အစိုးရအိမ်ဆောက်အစိုးရပြည်သူပေါ်တိုင်းပြည်ပေါ်မြစ်တာထားလို့အာနာလေးခဏထိန်းထားတာဟမ်ကျွန်တော်မထိန်းဘူးတော့မြန်ဆုံးမယ်ကြည်စမ်းများအခုဆိုနေရာအနက်မှာခိုးစိုးလူလိုက်ကြည်စမ်းဘာလို့ပေါ်လဲဒီနေရာမှာရိုက်ယူပြန်ပြီဒီနေရာမှာဆွဲကြိုးတွေဖြတ်ပြန်ပြန်ပြီစိုင်ငယ်တွေကားပေါ်တင်သွားပြန်ပြီလေဗျာဘယ်သူတွေလုပ်နေတာတော့ကျွန်တော်တို့ပဲလေဗျာတိတယ်ဒီမျက်နှာမျိုးတွေပဲလုပ်မှာဒီ uniform တွေပဲလုပ်မှာသိပြီသားကျွန်တော်မကြင်သူတို့ဘက်ကကြော်ကြထားပါဒီရေးစားတော့မယ်တဲ့ဘာမှမပူပါနဲ့ပူစရာလားပူပါဦးဘာမှမပူပါနဲ့ဗျာမပူပါဘူးဘာမှမပူပါနဲ့လို့မပူပါဘူးဟောခမရတော့မပူကျောက်တော့ပူနေတာကျောက်တော့ပူနေရတာပူတော့မှာနင်တို့ကနေစီနဲ့အမြကိုပူနေရမှာဟမ်ခမရပြောတယ်ကျောက်တော့အိမ်ဆောင်ဆိုးရောက်ဘာမှမလုပ်ပေးနိုင်ဘူးလေ။ဘာလို့မလုပ်ပေးနိုင်မလဲ။ကြောက်တော့လုပ်ပေးတာအကုန်ရတယ်ဗျာ။အကုန်ရတယ်။ဟုတ်။ရှင်းလုပ်ပေးချက်ချင်းရတယ်။ချက်ချင်းရတယ်။မလေးလက်ဆက်မှာတမောက်လုပ်ပေးစမ်းမှာ။ဘာသာတကယ်လုပ်ချင်လား။အာလုပ်ပေးစမ်းမှာ။ရက်ကွက်အုတ်ချုံမှုလုပ်လား။လုပ်။ရက်ကွက်အုတ်ချုံမှုကမင်းကလေးနဲ့အုတ်ချုံမှုနဲ့မတင့်တော်ပါဘူး။အဲ့ဒါယာရင်ဘူးလို့လုပ်လိုက်။ယာရင်ယာရင်လေ။မလုပ်ပါနဲ့ဟိုကျမစီရီယံဝင်ထားတယ်။တိုက်စမ်း။အဲ့စီရီယံဆိုတဲ့စကားနားခါတယ်။အဲ့စီရီယံဝင်နေတော့ကျောက်တို့အစိုးရအထိနာနေတာဟမ်ပြီးတော့သိသားတာအဲ့စီရီယံကျောက်တို့ဝင်နေတဲ့ခါကျစီရီယံဝင်ရလဲတာမဟုတ်မြန်မာနိုင်ငံစီရီယံလေအဲ့ဒီတော့ပါပြီအဲ့စီရီယံဝင်တဲ့ဝင်နေတယ်ထောက်ပံ့တယ်ခင်ဗျားတို့ NGO အစိုးရထောက်ပံ့တယ်တကယ်တော့ထောက်ပံ့လို့လားထောက်ပံ့နေပြီပါပြီအဲ့ထောက်ပံ့တယ်ကိုလည်းသိရတာမှမဟုတ်တာလေနင်တို့ကတော့ဘယ်သိမလဲမသိရောင်ဆောင်နေတဲ့ဟာကိုဘယ်သိမလဲဟိုအဲ့စီရီယံဝင်လို့ရသေးတာမသိဘာလို့ကိုကျွန်တော်လည်းဝင်ရင်လို့လေခွေးလက်မခံဘူးခွေးလက်မခံဘူးဘာပဲပြောပြောပါနော်မကြခင်ကျွန်တော်ကကျွန်တော်ဒီအစိုးရကျွန်တော်တို့ဗျာတုံးနဲ့ပဲအုတ်ချုပ်ခွင့်ပေးတုံးနဲ့ပဲအုတ်ချုပ်ခွင့်ပေးအိမ်တလုံးကိုကားစီးစီကျွန်တော်စီစဉ်ပေးမယ်အိမ်တလုံးကားစီးဩအေးဘောကိုကျော်သူစီကသူကကားတွေသိမ်းထားတာတိုက်စမ်းမပြောနဲ့အခုမကြခင်မှာမြေအောင်ရထားကျွန်တော်ကိုယ်တိုင်လုပ်တော့အားကြပါလေဗျာဒီတရက်နေ့အတွင်းကျွန်တော်မြေအောင်ရထားစီစဉ်တော့မယ်ဘယ်ကနေစဆွဲနေပြီးတော့နေတော့ဂိတ်စမ်းဩနေပြီးတော့ဘုရားစဆွဲမှာဟုတ်တယ်ဘမကိတ်ဆုံးမှာအဝီစီမှာဂိတ်ဆုံးမယ်နေလိုက်သွားဟောင်းကားစီးပြီးကိုလိုက်သွားနေလိုက်သွားလိုက်ကြပါမလိုက်ဘူးသွားလိုက်ခဲ့လေပုံမြင်ပြောတာပြက်တယ်ဟောပေးနာထိုင်လိုက်ခဲ့ပါဟောကျက်စီတော့တော့ဟာနာမွန်မာလီတို့ရေအဲ့ဒီလူပေါ်နေရုပ်မှာတရုတ်ကြဆရာခေါ်ရုရှားကြသူတို့ပထွေးတွေးမတတ်တဲ့လူကအမျိုးဘာသာကာသနာဆိုပြီးဂျင်းလောက်အတင်းတုတ်နေတာကမြတ်ဝတီနဲ့မြမအတန်းအခြားမီဒီယာတွေနဲ့တွေ့တဲ့အခါကြပြန်တော့လေအကြာကြတော့ဟာအမေရိကန်သမရဒွန်နန်းခမ်းဝါပြောရတဲ့အတိုင်းပေါ့အမေရိကန်သမရဒွန်နန်းခမ်းဝါမတတ်ရင်မတတ်တယ်လို့မနေဘူးဖေလုံးမှာပါမနေတော့သမီးရေအော်ပါရဲ့တောက်ရှက်လည်းမရှိဘူးဒေါ်နယ်ထရန့်အမေရိကန်သမ္မတနာမည်သူပြောတဲ့ထရန့်ပြောရတဲ့အတိုင်းပါရှင်ဩဗျာနားကုန်ပြီအော်ပါရဲ့ရှင်မိတ်အမေရိကန်ဂရက်ဂွန်မဆိုးပါဘူးနည်းနည်းတော့ပြီးလာကြလားလို့နည်းနည်းလေးပြန်ပြောကြည့်ပါခင်ဗျာအခုကြောက်ကိုဘာတဘောနဲ့မင်းနေဗာတဘောနဲ့မင်းရမှာလေရှင်မပြီးလို့ပြောခိုင်းတာလေခင်ဗျာနိုင်ငံတော်တခုလုံးကိုစော်ကားနေတာလားဟုတ်ပြမင်းလေးဟောက်စော်ကားတယ်ဆိုတော့ဘာများပြောမိလို့လဲခင်ဗျာကြောက်ကိုပါစော်ကားနေတာဒါတပ်ပရောကိုတိတ်ခါချနေတာခင်ဗျာတပ်ပရောတိတ်ခါကြအောင်တပ်ပရောကိုဘသူကဘာလို့ပုတ်နေလို့ရောဟာခင်ဗျာပုံမှန်9000တရားဆွဲလဲအောင်အများလည်းပုံမှန်ရဲ့ကြာ9000အမလီ9000ပုံမှန်9000လို့ကြီးအကုန်လုံးလမ်းပြီးတော့ဇာပြနဲ့ပုတ်ပြတာစပြနဲ့ပုတ်ပြလိုက်မှာကြောက်ကိုမြန်မပြဘူးပြူတယ်ဘာပြီးလို့လဲဟာကြာကြာတော့ကြောက်ပြီးတော့ပြအောင်ပြောရတယ်ဗျာခင်ဗျာဟာပြအောင်ပြောပြောကြည့်ပြောကြည့်မိတ်အမေရိကန်ဂတ်ဂွန်အဲ့ကနေနေမြန်အောင်ပြည်မိတ်မေရန်ဂက်ဂွန်ဘီလာဘီလာနေနေမြန်ပြည်ဂက်ဂွန်နေနေပြန်ဂက်ဂွန်နေနေပြန်ဂိန်အဲ့ကမြန်ပါလေဂိန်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 ဘာလို့ကွာတော့အမလီဟဲကိုဖြစ်မဲ့ဘဝကိုလုတ်ပြသွားသေးတယ်နင်တို့အဲ့ချက်မကောက်ဘူးဖြစ်အောင်မသလားအမလီတော်တော်ရယ်ဆုတ်ရက်ကိုမရှိဘူးစဉ်းစားလာကြည့်ကြတော့ဘုံညီမလေးတို့ကြီးအဲ့လိုဒုက္ခဒုက္ခတွေရောက်နေတဲ့နိုင်ငံတော်ကြီးမတမာသူလက်ထဲရောက်သွားတဲ့အခြေအ
ချားနိုင်ငံတွေကဝေဖန်ဆုံးချရာဒီဥဒုကမမှန်မိုးလေဝသတွေကဖောက်ပြန်တော့ဒီတိုင်းပြည်ကြီးတွင်မှာစိုက်ပျိုးထွန်ရက်ကလာတဲ့ဒုက္ခရောက်တာပေါ့ရှင်စိုက်ပျိုးထွန်ရက်ကလာဒုက္ခရောက်တဲ့အတွက်စာဝတ်နေကြီးဒုက္ခရောက်ပြည်သူလူထုတွေအားလုံးအပြင်တလိမ့်ဆန်လေးတွေပါဒုက္ခရောက်ဝရှာတယ်အဲ့ဒီလိုဒုက္ခရောက်တဲ့တလိမ့်ဆန်လေးတွေဈာထဲမှာမှကျင်းညီအောင်အကြောင်းဒီလိုလာပါလေYeah, yeah, yeah. Hangover production ကအာနာယူရိတာတင်ဆက်လိုက်တယ် Come on! Jenny, Jacob, Daddy Soul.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 များတို့လက်ထဲပါသွားတယ်ကြီးလေးနဲ့ပြန်တွေ့တဲ့အခါဒီလိုရှူစားရပါတယ်
မင်္ဂလာပါမမမင်္ဂလာပါဘုရားစวัสดีค่ะမောင်တီးပါအညာစင်ရောမောင်ခုလေးအားရရကိုဆိုင်မန်ကိုကျကိုကျကိုဆိုင်မန်နမစတေမောင်ခုလေးအချာအော်မမနားပါခင်ဗျာတတိယသုံးဆောင်ပါခင်ဗျာနေမြတဲ့ရေကိုတတ်ပါခင်ဗျာဟုတ်သေးဘူးလေမဟုတ်သေးဘူးတော့နေကခိုးသူညမြလက်ကလေးပါသွားတဲ့ကျင်းလေဘယ်လိုဖြစ်လို့အဲ့လိုယဉ်ကျေးနေရတာတော့လို့ခိုးသူတိုင်းမမရိုင်းပါဘူးမမရဲ့ဟိုတားတားဖေဖေတောက်မွေးစားထားတဲ့ဖေဖေညမြကြီးဆိုလို့ရှိရင်လေဟိုသူတက်ရုံမာတဲ့လူတွေကိုတွေ့ပြီးတော့အခုဆိုတော့ခိုးဝိုင်းမမလက်ကြည့်ပါလားဇန်တော်ရနေလောက်ဩငါဆိုတော့ပျက်စီးနေကြတာရရတယ်ရတယ်ခိုးသူတက်ညလက်ထဲပါသွားတဲ့သူကခလောက်ကြီးကြီးအေးပြင်မယ်နင်းနဲ့ကွဲသွားတဲ့ဒီကျင်းနဲ့ကွဲသွားတဲ့တော့ကြည့်ရအောင်ပါမလေးတားကိုတားကိုအေးနေကိုပါမလေးမလေးအဲ့လိုယဉ်ကျေးနေတာတားကိုလေအေးအဲ့ကြီးနဲ့တွေ့မယ် why hey why ha အဲ့လိုဖြစ်တာပါလေပါလေအဲ့လိုပါတော့ငါကပါလေနေပါမယ်ပါလို့လေ why why ပါလို့လေအမမမတိုင်းကြည့်လိုက်ပါနော်လွတ်လွတ်ကြောင်းကလွတ်ကြည့်လို့လဲဆက်စားလိုက်ပါဘုသူကြိုက်လိုက်ပါခြေထားကုန်တိုင်းကွာထုံးနေယူတိုက်ကြရတဲ့တန်မိုးကြီးကမတတ်ဘူးဒီကိုရမိုင်းနားမလဲဘူးတော့ဟုတ်တယ်ဒီကိုရမိုင်းနားမလဲဘူးငါတော့မလုံရလားဘာမှမရှိဘူးငါတော့မလုံရလားဘာမှမရှိဘူးမမရအားမနေပါနဲ့ဘုရားတစ်ချက်ကပြောဦးနဲ့တိုင်မမသိမလိုက်မမသိပသာမဟမ်တိုက်တာမင်းဆောက်ရုံနဲ့ဟမ်ကျမအော်ရဲကျဲကိုဘာဖြစ်လဲပြောကျဲကိုဟိုကျဲကိုသူကငင်ကလောက်မိုင်ရိုင်းနေအောင်ငင်ကလောက်မိုင်ရိုင်းနေအောင်နေပတူလက်ထဲပါသွားလို့ငင်ကလောက်မိုင်ရိုင်းနေရလာတော့အဘရဲ့အဘတန်း40ကျော်ရှိပါတယ်ခင်ဗျ။အော်ဒီဖေလုံးဘာသာတကောင်းသားလက်ထဲရောက်မှတော့မယိုင်းမီပါ။ရာသပလီမင်းနဲ့တန်သလားအာနာကြီးရပြောစမ်းပါဦးကွာ။အတိမေညံတေကအာနာယူတဲ့မိစ္ဆာလူရာတန်တရာချီမြှောက်တွေးလို့ရှိနေလို့သူအုပ်ချုပ်ချင်တာအာနာရူသူတတ်လို့လူတွေသက်ရက်ဆက်တယ်အတိုင်းတိုင်းရေးရေးခလည်းပြီးတော့ပေးပေါ့လေဟာကြောက်ရအာနာမက်ကရောင်ရောင်နေရှက်တရားပြင်းသွားတို့ကြည့်လူလူလူကအလိုမရှိလို့အပြိုင်နဲ့ကြီးချောတာမေရောရာအေးကိုလေးတော့အနာပါဘူးကွာရှင်ရေဖြစ်ချင်းလူရလူလက်နဲ့ရွှေဝတ်မနိုင်လေကွာ